မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပေတာညွှန်ကြားမှုစီဌာနမှာ2021ခုနှစ်ဇန်နဝါရီလ9ရက်နေ့ညခုနှစ်နာရီကျင်းထုတ်ပြန်တဲ့မိုးလေဝသတရင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တက်ထွက်ရရှိခဲ့တဲ့မြင်းဆုံးမှုချိန်များမှာနေပြည်တော်မှာ 32°C 28.8°F ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်တောင်ပိုင်းနယ်မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်တဲ့ငယ်မှာတိမ်တင်တင်ဖြစ်တော်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနယ်ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်ကင်းစင်နေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်တင်တင်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိမ်ကင်းစင်သလားရှိနေတာ
ဒေသမိုင်းနယ်မင်္ဂလာပင်လယ်တောင်ပိုင်းနယ်တိုင်းနယ်ငယ်မှာတိုင်တင်းတဲ့ဖြစ်တော်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနယ်ကျန်မင်္ဂလာပင်လယ်တို့မှာအများအပြားတာယာနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းနယ်ငယ်မှာအတင်းတင်းရှိပါမယ်လိုင်းမြန်မာမြမကံဝင်တဲ့ရှောင်းနယ်ကမ်းလွန်ပင်လယ်တို့မှာ၄ပင်မှာ၆ပင်ခန့်ရှိနိုင်ပါတယ် မနက်ဖြန်မိုးတက်ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကွက်ကြားမိုးနှင်းငယ်ရွာနိုင်ပြီးစကိုင်းဒေသကြီးထပ်ပိုင်းနယ်တနင်္သာရီတနင်္သာရီတို့မှာတိမ်တင့်တင့်ဖြစ်တော့ကချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊စကိုင်းဒေသကြီးအောက်ပိုင်း၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရှမ်းပြည်န
ပြည်တော်နယ်အနီးတဝိုက်အတွက်မက်ပြံမွန်တဲ့ချိန်ထိမိုးလေဝသချိန်နဲ့ခမန်းချက်မှာအများအပြားသာယာပါမယ်အနေဆုံးကိုချိန်မှာ15ဒီဂရီဆယ်စီယပ်59ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုက်အတွက်မက်ပြံမွန်တဲ့ချိန်ထိမိုးလေဝသချိန်နဲ့ခမန်းချက်မှာလည်းအများအပြားသာယာပါမယ်အနေဆုံးကိုချိန်မှာ17ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ် မန္တလေးမြို့နယ်အနီးတဝိုက်အတွက်မက်ပြံမွန်တဲ့ချိန်ထိမိုးလေဝသချိန်နဲ့ခမန်းချက်မှာလည်းအများအပြားသာယာပါမယ်အနေဆုံးပူချိန်မှာ14ဒီဂရီဆယ်စီယပ်59ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မောင်နှင်အတွက်ခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကွက်ကြားမိုးနှင်းငယ်ရွာနိုင်ပါတယ်။ဒါမဲ့စနေတနင်္ဂနွေအားလည်းရများအတွက်မိုးလေဝသခမန်းချက်များအနေနဲ့ကတော့ နေပြည်တော်မှာအများအပြားသာယာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းအများအပြားသာယာပါမယ်။မန္တလေးတိုင်းဒေသကြီးမှာလည်းအများအပြားသာယာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။